ရုရှားနိုင်ငံပိုင်အာတစ်ဆက်ဝိုင်းဒေသထဲမှာအကြီးအကျယ်ရိုဖိတ်ခဲ့တဲ့ဒီဇယ်စီးရေဟာအာတိတ်သမုဒ္ဒရာထဲကိုစီးဝင်တဲ့မြစ်ရဲ့မြစ်ဝှမ်းလွင်ပြင်ရှိရာကမ္ဘာဦးရေကန်ထဲအထိရောက်လာခဲ့ပြီလို့အကြီးတန်းအရာရှိတယောက်ကဂျွန်လ9ရက်မှာပြောပါတယ်။ Norix မြို့ကလောင်စာဆီအယောင်ဆိုင်မှာရှိတဲ့လောင်စာဆီလောင်ကန်ဟာမေလနှောင်းပိုင်းမှာတော့ဖိအားရောကျလာခဲ့ပြီးဒီဇယ်စီးတန်ချိန်2000လောက်မြစ်တွေနဲ့မြေလွာပေါ်ကိုရိုဆိတ်ခဲ့ပါတယ်။ဒီဖြစ်ရဟာ1989 Exxon Valdez ရေနံရိုဖိတ်မှုနဲ့အလားတဏံတူတယ်လို့သဘာဝပတ်ဝန်းကျင်အဖွဲ့ကြီး Greenpeace ကပြောပါတယ်။အနာပိုင်တွေကလောင်စာဆီတွေကိုထိမ့်သိမ်းရှင်းလင်းဖို့စူးစမ်းနေပေမဲ့မြို့ရဲ့မြောက်ဖက်12မိုင်အကွာကပြာစီနိုကန်တဲကိုလောင်စာဆီတွေရောက်သွားပါတယ်။ကမ္ဘာနီကရှင်းလင်းရေးကုန်ကြစရိတ်ကိုကြခတ်မယ်လို့ကတိပြုထားပြီးလောင်စာလောင်ကန်အောက်ခြေကိုလှိုက်စားနေတဲ့အေးခဲမြေလွာအရေးပြောလို့အခုလိုရိုဆိတ်လာလို့ပြောပါတယ်။ရုရှားသမ္မတဗလာဒီမီယာပူတင်ကဒေတာရင်းမှာအရေးပေါ်အခြေအနေကြေညာထားပြီးဒီဖြစ်ရပ်ကိုတုံ့ပြန်မှုနောက်ကျတယ်လို့ပြောဆိုပြီးတော့အာဏာပိုင်တွေကိုအပြစ်တင်ပါတယ်ရှင်။